ပေါင်ချိန်အောင်ကဲနိုင်မှုမတိချတဲ့လက်တလုံးချငွေမဲကိစ္စများဟိုတလောက်ကယူကရိန်းက UNBR ထုတ်ခဲ့ပါသေးတယ်ဘာလဲ NAN Echo Holibia ဆိုပဲတောက်ရင်မမှုတဲ့ဘီယာကို UNBR လို့နာမည်ပေးထားတာတကယ်ကို headshot ပါပဲ UN ကြီးရဲ့အင်မတန်စိုးရိမ်ပါသည်ဆိုတာနဲ့တကားပိတ်စီဝေးပွဲတွေဆိုတာကအပျော်ပဲရှိတယ်အလုံးမပါဘူးဆိုသလိုပဲပေါ့မနေ့ကလည်းလာလီဂါက Man City နဲ့ PSG တို့ကို UEFA စီတိုင်စာပို့ပြီးတိုင်ခဲပြန်တယ်လို့သိရပါတယ်လာလီဂါမှာကငွေသုံးချက်နဲ့အသင်းမရှိဘူးဆိုတာမသေးချပါပဲလေအနည်းဆုံးတော့ငွေမဲ့ကိုငွေဖြူပြောင်းတဲ့အသင်းတော့မရှိတာသိကြပါတယ် Man City နဲ့ PSG တို့ကငွေကိုရေလိုသုံးနေကြတဲ့အပြင်နှစ်သင်းစလုံးကိုကြည့်လိုက်ရင်နှစ်သင်းစာထွက်နိုင်တဲ့တောင့်တင်းတဲ့လူစင်းတွေကြီးပါပဲလက်တလုံးချနဲ့ပိုင်ရှင်ရဲ့ပတ်စံတွေကိုသုံးပြီးစပွန်ဆာခေါင်းစဉ်တက်ကငွေရှာနေကြတယ်ဆိုတာလူတိုင်းသိပါလေသိကြပါတယ် UEFA ကငွေများငွေနိုင်လှုပ်ထားတာကြားလာပါပြီဆိုတော့ဒီလိုစာသံပေးတဲ့တန်းနဲ့တိုင်ရတဲ့အဓိကအချက်ကပပား PSG MBP ကိုမရတာဆိုတာနဲ့စရပါလိမ့်မယ်လူတိုင်းရခဲ့တဲ့ PSG များ PSG ရဲ့ငွေရည်စီးကြောင်းရဲ့တိုက်စားခြင်းကို၃ရက်လောက်မအိပ်နိုင်မစားနိုင်ခံစားခဲ့ရမှာကျင်းသိပါတယ်လာလီဂါရဲ့ထိပ်သီးဘာစီလိုနာကိုလည်းကြည့်လိုက်ရင်နှလုံးကြွေညစ်နေပြီးတော့အသေးဝယ်တဲ့ကစားသမားတွေကိုတော့မှမပုံတင်ထားနိုင်တာမရှိပါဘူးငွေကြေးပြဿနာကြောင့်အသင်းရဲ့ကနဝင်မက်ဆီကိုလက်လွတ်ခဲ့ရတယ်လို့ရှိနေသေးတဲ့လူတွေထဲကလည်းလဆာများတဲ့ကစားသမားတွေကိုရှောင်းထုတ်ဖို့လိုအပ်နေခဲ့ပါတယ်ဒန်နီအေဗတ်စ်ကိုတော့အလွန်နဲ့ထွက်ခွာခွင့်ပြုလိုက်ရပြီးတော့ငွေထုတ်ပိုက်ပြီးလိုက်ရှင်းအောင်ဘာကာရဲ့ပြဿနာတွေကရှင်းကုန်မယ်မထင်ပါဘူးဆိုတော့ဒီလိုနှစ်သင်းပေါင်းပြီးပရီးမီးယားလိဂ်ကမန်စီးတီးနဲ့လီဂူ1က PSG တို့ကိုလှမ်းတိုင်တာဖြစ်နိုင်ခြေများပါတယ်ဆိုတော့မန်စီးတီးကိုကြည့်လိုက်ရင်လူဝဲရှောင်းကနေပြီးခဲ့တဲ့900ဒီလုံးတရာဒီမှာအမြတ်မပြခဲ့ပါဘူး2020-2021ရာဒီလုံးကဆိုရင်95.65တန်းထိအရှုံးပေါ်ခဲ့ပြီးတော့ဒီလိုရှုံးလိုက်တဲ့ငွေတွေကိုလည်းရှင်းနိုင်နဲ့ပြန်ဖို့ခဲ့တယ်လို့ယူဆလို့ရပါလိမ့်မယ်ဒါကကစားသမားအဝယ်ရောင်းပဲရှိသေးတာဖြစ်ပြီးတော့လာစာကိစ္စတွေတော့မပါသေးပါဘူး PSG ကိုလည်းကြည့်လိုက်ရင်2015-16ရာဒီကစပြီးတော့တန်တရာကျော်တွေကြီးပဲကစားသမားဝယ်ဖို့သုံးဆွဲလာခဲ့တာကိုရဲ့အဆိုအရ2010ကတည်းကစတွက်မယ်ဆိုရင်တစ်တရမှာ3.3ဘီလီယံတောင်ရှိနေခဲ့ပါပြီကစားသမားတွေရဲ့လာစာကိုလည်းမူထီမြင်အောင်ပေးထားတဲ့အပြင်နှစ်သင်းတွေမှာက3သင်းလောက်ထွက်နိုင်တဲ့လူစီးရင်ကိုလည်းပိုင်ဆိုင်ထားတာပါဘောလုံးအသင်းတွေအတွက်ဝင်ငွေအများဆုံးရတာချန်ပီယံလိပြိုင်ပွဲဖြစ်ပေမဲ့ချန်ပီယံလိဖလာမရဘူးတဲ့နှစ်သင်းကဘဲကငွေတွေနဲ့ဒီလိုသုံးစွဲနေတယ်ဆိုတာလေပြင်းမှာဆင်သွားတယ်လို့ထင်ရှားနေပါတယ်ဒါပေမဲ့အပေါ်ဆုံးမှပြောခဲ့တယ်လို့ပဲ UEFA နဲ့ UN ဆိုတာ UN နဲ့စတာချင်းအတူတူဆိုတော့အများကြီးတော့မကွဲပါဘူးတယောက်ကစိုးရိမ်ကြောင်းစထုတ်တက်ပြီးတော့နောက်တစ်ယောက်ကတော့အပြစ်မရှိပါဆိုတာပဲပြောတတ်ပါတယ်ရှာဇဝင်တဲ့ကပေါင်ချင်ကိုပြန်ခေါ်ပြီးတရားမျှတမှုရှာခိုင်းရင်တော့မှပေါင်ချင်ကိုရေနံတူးပြစ်နိုင်တဲ့အထိကျွယ်ဝတဲ့ဒီနှစ်သင်းကိုလာလီဂါကတရားဆွဲလိုက်တဲ့ဆိုတာကြောက်တုံးကိုကျဲဦးနဲ့ပေါက်တယ်လို့ဖြစ်မှာတော့စိုးရိမ်မိပါသေးတယ်။ဒါပေမဲ့မြန်မာနိုင်ငံသားပြည်ပြည်အတူပီလေးများလာလီမလားစောင့်တယ်လို့ပဲ UEFA ကဘယ်လိုလုပ်မလဲဆိုတာလဲစောင့်ကြည့်ချင်ပါသေးတယ်။တူတူပဲစောင့်ကြပါတော့အင်မတန်စိုးရိမ်ရပါကြောင်းဆိုတာလေးကိုပေါ့